အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်တို့ fingerprint scan app ပြသွားတဲ့ဒီလိုမျိုးအလုံးတွေကိုပြန်ပြီးတော့ fingerprint ပြန်ရအောင် calibration လုပ်တဲ့နည်းလေးပြပြချင်ပါတယ်အဲ့ဆိုတော့မှန်အစ်စ်လဲလိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့မီကောင်းကြော်လို့ passive format ချလိုက်တာပဲဖြစ်ဖြစ်ပေါ့နော် fingerprint ကဒီ under display fingerprint ဆိုရင်ပြန်ထည့်ရင် coding app ပြသွားတယ်ဒါ fingerprint ပြတ်သွားတာမဟုတ်ဘူးသူ calibration ပြတ်သွားတာအဲအကြောင်းကျွန်တော်က calibration ပြန်ပြီးလုပ်ပေးလိုက်ရင်ပြန်ကောင်းတယ်အဲ့ဆိုတော့ calibration လုပ်မယ်ဆိုရင်ကျွန်တော်တို့ကဒီအဝါရောင်ပစ္စည်းလေးတစ်ခုရယ်အမဲရောင်ပစ္စည်းလေးတစ်ခုရယ်လှို့တယ်เนาะဘာပစ္စည်းပဲဖြစ်ဖြစ်အဝါရောင်နဲ့အမဲရောင်အပြားနှစ်ပြားရှိရင်ရပြီအဲ့ဆိုကျွန်တော်စပြီးလုပ်ကြည့်ရအောင်เนาะအရင်ဆုံးတိုင်ရဘက်ကနေ star hash 6484 hash * ခေါ်လိုက်မယ်เนาะပြီးတော့ကျွန်တော်အဆက်30နှိပ်ပြီးတော့ဒီ additional 2လေးကိုတစ်ချက်ဝင်ပေးမယ်အဲ့ဒီမှာဒီ four fingerprint calibration ဆိုတာပါမယ်ဒါလေးကိုနှိပ်လိုက်ပါเนาะပြီးတော့ကျွန်တော်တို့ stack ကိုနှိပ်လိုက်အဲ့ဒီချိန်မှာသူကအပြားတစ်ပြားကတ်ခိုင်းတယ်เนาะ flash flat then click next အဲ့ဒါဆိုရင်ကျွန်တော်တို့ဒီအဝါကိုအရင်ကတ်ပေးရမယ်เนาะသူဒီတိုင်းလေးတင်ထားရင်လည်းမရဘူးလက်နဲ့တေချာဖိထားရမယ်เนาะလက်နဲ့တေချာဖိထားပြီးမှ next ကိုနှိပ်ပြီးဒါဆိုရင်တော့ message တွေဒီမှာ success တွေပြသွားတွေ့လိမ့်မယ်အဲ့လို success တွေပြသွားပြီဆိုရင်တော့ message တို့ဒီအမဲအောင်ပေါ့နော်အမဲအောင်ဒီ flat ပြောင်းလဲအဲ့လိုပဲအလင်းလုံအောင်ပေါ့နော်တေချာလေးဖိထားပြီးတော့မှ next ကိုနှိပ်ပြီးဒါဆိုရင်ဒီလိုပြသွားရင်တော့ message တို့အောင်မြင်သွားပြီเนาะ test finish please quit လို့ပြသွားရင်ထွက်လိုက်တော့เนาะထွက်ပြီးတော့ fingerprint ထည့်ကြည့်လိုက်တော့အကယ်၍မိတ်ဆွေတို့ဒါအောင်သွားတယ် fingerprint ထည့်တာတောင်မရသေးဘူးဆိုရင်ဖုန်းကို reboot တစ်ချက်ချပေးဖို့လို့เนาะဒါဆိုရင်တော့ဒါ fingerprint ပြန်ပြီးတော့ထည့်လို့ရသွားပြီဖြစ်ပါတယ်ဒီလိုမျိုး mobile phone software ဘိုင်းဆိုင်ရာ solution လေးတွေတင်ပေးထားတဲ့ group လေးရှိတယ် group ထဲမှာအခြေခံ video တွေရောအဆင့်မြင့် video တွေရောအကုန်လုံး video ပေါင်း400ကျော်တင်ထားပြီးသားဖြစ်တယ်မိတ်ဆွေက group ဝင်ချင်တယ်ဆိုရင်ဒါကျွန်တော် description မှာပေးထားတဲ့ link ကနေကျွန်တော်ကိုဆက်သွယ်ပြီးတော့ big group လေး join လို့ရပါပြီဟာတငယ်ချင်းဘာရီမိုင်းနေရတော့စော်ဝဲပိုင်းတိတ်မရလို့ကွာတငယ်ချင်းဟာနောက်လာတဲ့မီအကောင့်တွေဘာတွေလဲတိတ်ပြီးတော့ log တွေမနိုင်တော့ဘူးကွာဟေးဟုတ်လားဒါလေးများကွာ CRTTA ထောင်ထားတဲ့မီအကောင့် log solution group ဆိုတဲ့ group လေးရှိတယ်လေအဲ့ထက်မှာသင်ခန်းစာတွေကိုဗီဒီယိုတွေနဲ့ရှင်းပြပေးထားတာကွာ update သင်ခန်းစာတွေတင်မကောက်ဘူးเนาะအခြေခံသင်ခန်းစာဗီဒီယိုဖိုင်တွေလည်းပါတဲ့ဟာမင်းဘာလို့စောင့်နေမှာလဲကွာအခုပဲဆက်သွယ်ပြီးတော့ဝင်လိုက်တော့